ပြမဆက်သနာကျင်နာညာတာတော်မူသောမဟာကုဏာတော်ရှင်ဖြစ်တော်မူသောအလရှင်မြတ်နမတော်ဖြင့်အစာပြုပါ၏။အိုးနဗီတမန်တော်ဧကံစင်စစ်ငါအရှင်မြတ်သည်အသင့်အားများပြလှစွာသောကောင်းခြင်းများကိုချင်းမြင့်ပေးသနာတော်မူခဲ့၏။ဖြစ်ပေရာအသင်သည်မိမိအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်အားရည်တန်၍ဆလဝတ်ပြုပါလေ။ထိုမှတစ်ပါးအသင်သည်ထိုရှင်မြတ်အားရည်တန်၍သားကောင်ကိုကော်ရန်နီပြုပါလေ။ဧကံမလဲအသင်ဤယံသူဒီသာလင်အညွန့်တုံးသူဖြစ်ရသည်တည်း